အလုံးမင်္ဂလာပါကျွန်တော်ဒီနေ့တင်ကြပေးမယ့်သင်ခန်းစာလေးတစ်ခုကတော့အရင်ဘက်ကကျွန်တော်ပြောခဲ့တဲ့ဒီ Facebook AD Premium ပတ်သက်ပြီးတော့ကျွန်တော် withdraw လုပ်တဲ့နည်းလမ်းလေးတစ်ခုကိုကျွန်တော်အနေနဲ့ပြောပြပေးမှာဖြစ်ပါတယ်ဒီ Facebook AD Break withdraw လုပ်ဖို့အတွက်ကျွန်တော်တို့မှာဒီ Facebook ကတက်မှတ်ထားတဲ့ကျွန်တော်တို့ဒီသူတို့ service တွေပေါ့နော်ဒီ service လေးခုလုံးကိုကျွန်တော်တို့အနေနဲ့ဟိုပွင့်နေဖို့လိုပါတယ်ဥမာ follower 1000ရှိရမယ်တိရှိသူအချိန်ရရက်60အတွင်းမှာမနေ့3000လောက်ရှိရမယ်เนาะ monetization service တွေပွင့်ရမယ် country level available ဖြစ်ရမှာပေါ့เนาะအဲ့ဒီကစိမ့်ရမှာပေါ့ဒီအချက်လေး၄ချက်လုံးစိမ့်မှာဒါကျွန်တော်တို့နေနဲ့အသုံးပြုလို့ရမှာဖြစ်ပါတယ်ဒီအဆိုရင်ကျွန်တော်တို့ဒီအချက်လေးဒီစိမ့်သွားပြီဆိုရင်ကျွန်တော်တို့ဒီ qualify for 80 break ဆိုပြီးဒီမှာလာပြီးတော့ကျွန်တော်တို့ဟာကို qualify လုပ်ဖို့အတွက်ဒီမှာ၄ခုလုံးလာပါမှာဖြစ်ပါတယ်အဲ့ဘားလေးကိုအောက်ဆွဲချရင်เนาะကျွန်တော်တို့ရေဒီမှာကျွန်တော် qualify ကျွန်တော်တို့ AD အတွက်ကျွန်တော်တို့ရေqualify ဖြစ်နေပြီပေါ့เนาะကျွန်တော်ဒီဘက်မှာဒီ button လေးရှိပါတယ်အဲ့ button လေးကိုကျွန်တော်တို့gusted လာမသိเนาะကျွန်တော်တို့အဲ့ကောင်လေးကျွန်တော်နှိပ်ပြီးပြန်သွားပါမယ်ကျွန်တော်တစ်ချက်ပြန်ကြည့်လိုက်မယ်နော်ဟုတ်တယ်เนาะ gusted လေးကိုကျွန်တော်တို့စပြီးနှိပ်ပါမယ်ဒါတော့ code page မှာကျွန်တော်ခုနပြောခဲ့တဲ့အတိုင်းဒီ service တွေအကုန်လုံးစိမ့်နေဆိုရင်ရပါပြီအဲ့တော့နောက်တစ်ဆင့်အနေနဲ့ဒါကတော့ကျွန်တော်တို့ခုနပြောခဲ့တဲ့အတိုင်း next နှိပ်ပြီးပါရင်ဒါကိုယ့်ရဲ့ available ဖြစ်တဲ့ page ကိုတွားမယ် next ထပ်နှိပ်မယ်ပေါ့เนาะပြီးရင် DR ရတော့ကျွန်တော်ဘာမှလုပ်ဆရာမလုပ်ပါဘူးကျွန်တော် agree လုပ်မယ်ပေါ့ဒီအစင်ဒီဘာမှလုပ်ဆရာမလုပ်ပါဘူးကျွန်တော် next ထပ်နှိပ်လိုက်မယ်ပြီးတော့ကျွန်တော်တို့ဒီ payment အထွတ်ကျွန်တော်တို့ကိုဒီ set up လုပ်ခိုင်းနေပါဘောเนาะဒီမှာတော့ကျွန်တော်တို့ကအဓိကတော့ဟို country နေရာမျိုးမှာကျွန်တော်တို့ဒီ page ကကျွန်တော်တို့ country available ဖြစ်ခဲ့တယ်ဘောเนาะကျွန်တော်တို့ဒီလိပ်စာထည့်ခဲ့တဲ့နေရာဘောဥမာထားပါတော့ကျွန်တော်က US ကလိပ်စာထည့်ခဲ့လားစင်ကာပူကလိပ်စာထည့်ခဲ့လားထိုင်းရလားမလေးရှားလားဒီလိုလိပ်စာမျိုးဒီ country ဆိုရင်ဒီမှာယူရမှာဖြစ်ပါတယ်ဥမာကျွန်တော်တို့ကစင်ကာပူဆိုစင်ကာပူဆိုနိုင်ငံယူရမယ်မလေးရှားဆိုမလေးရှားဆိုနိုင်ငံယူရမယ်เนาะဒီ business type ကတော့ကျွန်တော်တို့ပုံမှန်အတိုင်းပဲဟို individual ပဲယူရပါမယ်ပြီးတော့ကျွန်တော်တို့ name နေထည့်မယ်ခုနပြောရဲကျွန်တော်တို့ address ကိုတိတိကျကျရိုက်ထည့်ရမှာဖြစ်ပါတယ်ကျွန်တော်တို့ကအရှိမကျွန်တော်တို့ရဲ့ page မှာကျွန်တော်တို့ address ကိုဟိုထားပါတော့ကျွန်တော်စင်ကာပူမှာရှိရဲ့ address ကိုကျွန်တော်တို့နှိပ်ခဲ့တယ်ဆိုရင်အဲဒီစင်ကာပူ address ကိုကျွန်တော်တိတိကျကျထည့်မှာဒါကျွန်တော်တို့အတွက်အဆင်ပြေမှာဖြစ်ပါတယ်အဲ့တော့သူကနယူးဇီလန်မှာသူဖွင့်ထားခဲ့တဲ့အကောင့်ဖြစ်တဲ့အတွက်ဒီနယူးဇီလန်ရဲ့ address ကိုရိုက်တယ်ကျွန်တော်သူ့ရဲ့ city ကိုရိုက်မယ်เนาะဒါသူ city ဒါကို copy paste နဲ့ပြတယ်ပြီးတော့သူတို့ဒီမြို့နယ်တို့ဘာတို့เนาะဒီစင်ကုတ်တို့ဒါလေးတွေကျွန်တော်ရေးလို့ရပါတယ်အဲ့လိုပဲကျွန်တော်တို့ဒီကျွန်တော်တို့ကကျွန်တော်တို့ Facebook page မှာကဒီ country နဲ့ပတ်သက်ပြီးကျွန်တော်တို့စိတ်နေ available ဖြစ်နေရဆိုရင်ဒီ Facebook page ကလိပ်စာအတိုင်းကျွန်တော် address တိုင်းဒီမှာရိုက်ထည့်ရမှာဖြစ်ပါတယ်လေးစာတီချာမှန်ကန်ဖို့လည်းလိုအပ်ပါတယ်ပြီးတော့ကျွန်တော်တို့အသုံးပြုနေတဲ့ဖုန်းနံပါတ်ကိုရိုက်ထည့်ရမှာဖြစ်ပါတယ်ဒါကတော့တကယ်လို့ကိုယ့်ချင်မှမရှိလဲကျွန်တော်အရှိမပြောခဲ့ရတဲ့အတိုင်းပဲတငယ်ချင်းတယောက်ကူညီနေတငယ်ချင်းလေးစာကိုထည့်ပြီးတော့တငယ်ချင်း banking account ကိုဖွင့်ထားလို့လည်းရပါတယ်เนาะဒါကတော့နောက်ပိုင်းမှာကျွန်တော်ပြောပြပြောင်းနောက်ပိုင်းမှာသူကဒီ PayPal နဲ့သူချိတ်ပြီးအသုံးပြုလို့ရမှာဖြစ်ပါတယ်ဒါကျွန်တော်တို့ဒီ legal info မှာတော့ဒါသူဒီအကွက်လေးပြထားတယ်ဗျเนาะဒီမှာတော့ကိုကိုဒီ Facebook နဲ့ပတ်သက်ပြီးတော့ဟိုပို့ထားတယ်ကိုကြည့်မေးတယ်မှာရှိပါလိမ့်မယ်အဲ့ဒါနဲ့ပတ်သက်ပြီး legal info တွေပါကြီးကျွန်တော်တို့ရွေးချယ်ပြီးတော့ကျွန်တော်တို့ဒီမှာထည့်ရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့အဆက်အသွယ်ရမယ့် email တို့ပါလို့လည်းသူပိတ်ထားရှိပါတယ်เนาะဒါရောကိုကိုထည့်ရမှာဖြစ်ပါတယ်ပြီးတော့နောက်တစ်ခုကကျတော့ဒီမှာကျွန်တော်တို့ဒီမှာနှစ်ခုပြထားပါတယ်ကျွန်တော်တို့က overseas မတန်ငင်းရှိလို့သူရှိမှ bank account ရှိရဆိုလို့ရှိရင်ဒီ bank account ကိုရိုက်ထည့်မယ်ဆိုရင်အပေါ်ကနေပြီးတော့ကျွန်တော် bank နဲ့ဒီမှာ link လောက်အောင်ဖြစ်ပါတယ်เนาะဒီ bank account ရိုက်ထည့်မယ်သွားရမယ်ဒီမှာတော့ကျွန်တော်တို့ဒီ PayPal เนี่ยปัดตะบีไปเปาะพยาဖြစ်တဲ့အတွက်ဒီသူอ่ะ PayPal เนี่ยချိတ်ဆက်နေอยู่เปาะพยามาဖြစ်ပါတယ်အဲ့တော့ PayPal account လုံးนี้ကိုလည်းအားလုံးသိကြတဲ့အတိုင်းကျွန်တော်ရဲ့ဒီ video file ပါเนาะကျွန်တော်ရဲ့ဒီ Myanmar ID group knowledge sharing video file မှာကျွန်တော် PayPal Master Visa နဲ့ချိတ်တာ ਈ PayPal account လုတ်တာ ਈ ကျွန်တော်ပြောပြထားရေးရှိပါတယ်ဒီမှာပါเนาะ create PayPal account about Master Visa cap ဆိုပြီးတော့เนาะဒီမှာလည်းကျွန်တော်တို့ဝင်ပြီးတော့ကြည့်ပြီးတော့ဒီ PayPal အကြောင်းဝင်ကြည့်လို့ရပါတယ်ဒါတော့ခုနစက်တင်ကိုမသိမှာဆိုလို့ကျွန်တော်တို့ဒီ user ကိုဒီကျွန်တော်တို့ page မှာ publishing tool ဆိုတာရှိပါတယ်ပြီးတော့ဒီမှာ creator studio ဆိုတာရှိပါတယ်เนาะဒါလေးနှိမ့်လို့ရင်ဒီ creator studio ရဲ့ရောက်ပါတယ်ဒါတော့ဒီဟာကျွန်တော်နောက်ပိုင်းပြပေးမှာဖြစ်ပါတယ်ဒါတော့ဒါ PayPal ပေါ့เนาะဒါ PayPal account နဲ့သူချိတ်ဆက်မယ်ဆိုပြီးတော့ဒါ PayPal ကတော့သူပမာလုတ်ထားရတယ်ပေါ့เนาะ US မှာလုတ်ထားတာဘယ် account နဲ့ပေါ့ဒါသူရွေးချယ်တယ်ဒီ PayPal လုတ်ထားတဲ့သူတို့ Gmail ကိုသူကဟိုတူညီရဲ့ Gmail တစ်ခုပဲသုံးတာပါเนาะသူ Facebook ပဲဖြစ်ဖြစ်ဒီ PayPal ပဲဖြစ်ဖြစ်ဖဲအကောင့်မလို့ Gmail တောင်းလို့ရှိရင်တော်ဒီတစ်ခုလည်းသူအသုံးပြုတယ်ပေါ့နော်ကို့အနေနဲ့လည်းကို့အသုံးပြုတဲ့ Gmail နံပါတ်ကိုထည့်မယ်ဒီ PayPal မှာပေးထား name လေးထည့်ပြီးတော့ကျွန်တော် link PayPal လုပ်ပြီးတော့ PayPal နဲ့ဒီ Facebook နဲ့ကိုကျွန်တော် link လုပ်လိုက်တာပေါ့နော်ပြီးတော့ဒီမှာဒါတော့သူ date of birth တွေပါကြီးကြာလာနေမယ်နော်ဒါတော့ကိုယ့်ကိုဖြည့်ကြပေါ့ဒါတော့ကျွန်တော်ခြားသူမမြင်အောင်လို့ဒါတော့
သူ့အနေနဲ့ဟိုက်ထားတာပေါ့ဒါတော့အရင်လွယ်ကူပါတယ်เนาะကြလာတဲ့ဟာလေးတွေကိုဖတ်ကြည့်ပြီးတော့လုပ်ရုံပါပဲသူက YouTube နဲ့တော့နည်းနည်းလေးကြွားပါလိမ့်မယ်ကျွန်တော်အထင်တော့เนาะကျွန်တော်လည်းတစ်ခါမှမထုတ်ဘူးပြီးတော့လေအာ YouTube မှာတော့ဟိုပတ်စံရှင်းပွင့်လာပြီဆိုရင်တော့ဟိုထုတ်လို့မရသေးပါဘူးအာသူတက်မှတ်ထားအမောက်100ပြည့်မှသာကျွန်တော်တို့ withdraw လုပ်လို့ရတယ်ပေါ့နော် bank account လေးကိုရောက်တယ်ပေါ့ bank account link လုပ်ထားရင်ပေါ့ဒီမှာ Facebook မှာလည်းသူတက်မှတ်ထားရဲ့ကျွန်တော်တို့ amount တစ်ခုလို့ရှိပါလိမ့်မယ်ကျွန်တော်တို့အာ10ဝင်20ဝင်ဒီလိုမျိုးတော့ထုတ်လို့မရတော့ပါဘူးเนาะ YouTube မှာ100ဆိုမှသူကထုတ်လို့ရပါပြီးတော့နောက်တစ်ခုကဒီ AD mode ပေါ့เนาะကျွန်တော်တို့ဒီ mobile application နဲ့ပတ်သက်ပြီးတော့ဟို share တဲ့ဒီ service တစ်ခုမှာလည်းသူက100လောက်ရောက်မှပဲထုတ်လို့ရတဲ့ပုံစံမျိုးကြီးရှိပါတယ်အဲ့တော့ဒီမှာလည်းသူတက်မှတ်ထားရဲ့ဟာရှိပါလိမ့်မယ်ကျွန်တော်တို့အနေနဲ့100လောက်တော့ဖြစ်ပါလိမ့်မယ်အဲ့ချိန်ကျမှတို့ဒီကိုလင့်လုံထားတဲ့ဒီ PayPal မှာတို့ withdraw ရမှာပေါ့နော်ဒါတော့လင့်လုံလိုက်ပါပြီနော်ဒါလင့်ဖြစ်သွားပါပြီကိုရဲ့ဒီ page မှာတို့လင့်ဖြစ်သွားပြီဒီကျွန်တော် next နဲ့ထပ်သွားမယ်ပေါ့ဒါအကုန်လုံး complete တွေဖြစ်နေပြီနော်ကျွန်တော်ဒီ set ကို skip လုပ်လို့လည်းရတယ်။သူက skip လုပ်ပြသွားတယ်ပေါ့နော်။ဒီ set မှာ skip လုပ်ပြီးတော့ကျွန်တော်တို့ဒီခုနပြောရဲ့ creator studio ရဲ့ဟိုသူသွားမယ်။ go to creator studio အဲ့တော့ဒီဟာကျတော့ဘာမှလုပ်ဆရာမလုပ်ပါဘူး။ကျွန်တော်တို့က service ပို့နေပြီဖြစ်တဲ့အတွက် next နဲ့ပဲကျွန်တော်တို့သွားမယ်။ပြီးရင်ကျွန်တော်တို့ဒီ guest တက်ပေါ့နော်။ဒါလေးနှိမ့်လိုက်လို့ရှိရင်ဒီမှာတွေ့ပါလိမ့်မယ်။အဲ့တော့ကျွန်တော်ဒီ monetization service မှာသူကဒီကျွန်တော်ဒီ setting ပေါ့เนาะ AD Brain နဲ့ပတ်သက်တဲ့ setting တွေကျွန်တော်တို့ဒီ payment လုပ်မဲ့ setting တွေအားလုံးတော့ပွင့်နေပါပြီကျွန်တော်တို့ပုံမှန်ဆိုရင်တော့ကျွန်တော်တို့ရဲ့ဒီ account မှာဆိုရင်တော့ဒီမှာ monetization setting ကဒီမှာရှိပါတယ်เนาะလုံးဝမပွင့်သေးပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့သူတတ်မှတ်ထားရဲ့ဒီကျွန်တော်တို့ရဲ့ဒီ follower တွေဒီ country တွေဘာမှမဖြစ်သေးတဲ့အတွက်သူအနေနဲ့ဒီ service ကိုကျွန်တော်တို့ပေးမှာမဟုတ်ပါဘူးဒီမှာတော့ပွင့်နေပြီဖြစ်တဲ့အတွက်သူက AD Brain ဒီမှာပေါ်နေပြီဖြစ်ပါတယ်ကျွန်တော်တို့ကဘာမှမပေါ်သေးတဲ့အတွက်ဒီမှာ AD break ကဒီ monetization အောက်မှာလုံးဝမပေါ်ပါဘူးအဲ့တော့သူ AD break ပေါ်နေပြီသူ setting ထဲမှာလည်းဒီမှာ AD break နဲ့ပတ်သက်ပြီးပေါ်နေပြီဒီမှာ AD break setting လည်း on ထားပြီးသားရှိပါပြီเนาะဒါတော့ကျွန်တော်တို့ PayPal နဲ့ link လုပ်ထားပြီးပါပြီဆိုတော့ PayPal ရောသူရေးထားတဲ့ပုံစံညာသူဒီ banking account ကိုကျွန်တော်တို့အနေနဲ့လုံးဝကျွန်တော်တို့ transaction feeကျွန်တော်တို့0ပါเนาะသူလည်းရေးထားပါ0နဲ့ကျွန်တော်တို့ဟိုထုတ်လို့ရမှာဖြစ်ပါတယ်သူတက်မှတ်ထားတဲ့အမောက်ရှိပါလိမ့်မယ်ကျွန်တော်ခုနကပြောသလို100ဆိုရင်100ပေါ့เนาะဒီလောက်ရောက်မှကျွန်တော်တို့ဒီ link လုပ်ထားတဲ့ကျွန်တော်တို့ PayPal သို့မဟုတ်ကျွန်တော်တို့ရဲ့နိုင်ငံခြား foreign banking account ကိုရောက်မှဖြစ်ပါတယ်ဟိုဒီလောက်ဆိုရင်ကျွန်တော်အနေနဲ့ဒီ Facebook ကျွန်တော် AD Brain နဲ့ပတ်သက်ပြီးတော့ဒီ withdraw ဘယ်လိုလုပ်ရတဲ့ပုံစံနဲ့ပတ်သက်ပြီးကျွန်တော်အကြမ်းမြင်လေးပြောပြပေးရပါတော့เนาะကိုကိုတိုင်းနဲ့ကျွန်တော်ကမထုတ်ရသေးဘူးဘယ်လိုပုံစံမျိုးလဲဆိုတာမသိပါဘူးဒါကတော့ကျွန်တော်အကြမ်းမြင်ပြောပြပေးရတဲ့ပုံစံလေးဖြစ်ပါတယ်ဒါလေးကိုကြည့်ပြီးတော့အားလုံးဒီဘယ်လိုချိတ်ရလဲဆိုတာနဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်ဆောင်လဲပတ်သက်ပြီးတော့ကျွန်တော်သိလောက်ပြီးထင်ပါတယ်ဟို banking account လုပ်ချင်တော့တငယ်ချင်းကိုကူညီတောင်းဒါမှမဟုတ်တငယ်ချင်း foreign မှာရှိရင်နိုင်ငံခြားမှာရှိရင်သူ့ banking account လုပ်ပြီးတော့ကိုနဲ့စိတ်ချယုံကြည်ရဆိုလို့ရှိရင်သူ့ bank account ထည့်ထားလို့ရတယ်ဒါမှမဟုတ်ခုနပြောတဲ့ PayPal account နဲ့ဆိုလဲကိုက PayPal account လုပ်ပြီးတော့ထည့်ထားလို့ရတယ်ဒါပေမဲ့ PayPal account ကဟိုကိုယ့်ထဲဝယ်ပတ်စံရောက်လာမယ်ထုတ်ဖို့ကြတော့ကျွန်တော်တို့အနေနဲ့ခက်ခဲဖြစ်တဲ့ဆိုရင်ခုနပြောရင်ကျွန်တော်တို့ဒီ overseas မှာပဲထုတ်မှာပဲအဆင်ပြေရောပေါ့နော်ဒီလိုမျိုးလေးတွေရှိတော့ပေါ့ဒီသင်ငန်းစာနဲ့ပတ်သက်ပြီးအားလုံးလေးဒီဟာအကြံဉာဏ်လေးတော့နားလည်လောက်ပြီးထင်ပါတယ်အဲနားမလည်သေးဘူးဆိုလဲကျွန်တော်နားလည်သလောက်ပြန်ပြီးတော့ပြန်လည်ရှင်းပြပေးပါမယ်ကျွန်တော်ရဲ့ဒီမြန်မာ ID group knowledge and sharing ဆိုတဲ့ YouTube channel လေးကိုလည်း subscribe လုပ်ထားပေးကြပါဒီသင်ငန်းစာလေးကိုကျွန်တော်အနေနဲ့ဒီမှတင်ရန်နားလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်